မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖျားသခင်ရဲ့ကြည်စော်ကိုချီးမွမ်းပါတယ်ကျူတက်တချောင်းဆိုတဲ့ကောင်းစဉ်နဲ့ဒန်ယေလအခန်းကြီး၈အငယ်၉ကနေ14ကိုဆင်ခြင်သွားခြင်းပါတယ်အငယ်၉မှာထိုဂျူလေးချောင်းတွင်တချောင်းလေးကအခြားသောဂျူတက်တချောင်းပေါက်ပြန်၍တောင်မျက်နာသို့၎င်းအရှိမျက်နာသို့၎င်းတာယာသောပြည်သို့၎င်းမျက်နာပြု၍အလွန်ကြီးမားခြင်းသို့ရောက်လေ၏ကျွန်တော်တို့ဒန်ယေလအခန်းကြီး၈ကိုဖတ်ရှုတဲ့အခါမှာဒန်ယေလအခန်းကြီး၇မှာဖော်ပြထားခဲ့တဲ့အတိုင်းပဲဒန်ယေလရဲ့ဖျားသခင်ပေးတဲ့ empire တွေနဲ့ပတ်သက်တဲ့ယူပါယုံတွေဟာစင်တူမှုရှိပါတယ်။ဒန်ယေလအခန်းကြီး9မှာသားရဲတွေအနေနဲ့ဖော်ပြထားတဲ့ empire 4ခုမှာဒုတိယနဲ့တတိယ empire တွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုလည်းပဲအခုထပ်ပြီးမှဖော်ပြပါတယ်။ဒီဒုတိယ empire ဟာဂျိုးနှချောင်းပါတဲ့သူတို့အဖြစ်ဖော်ပြထားတာကမီဒူပါရှား empire ဖြစ်တဲ့မျက်စိနှလုံးကြားမှာဂျိုးကြီးတစ်ခုပါဝင်တဲ့စိတ်တီးကတော့ Greek empire ဖြစ်ပါတယ်။ဒန်ယေလအခန်းကြီး၈အငယ်27မှာဖော်ပြထားတဲ့အတိုင်းပဲအမွေးကျန်းတဲ့စိတ်ဟာဟီလတဂရိရှင်ဘုရင်ဖြစ်တယ်လို့ဆိုခဲ့တဲ့အတိုင်းတမိုင်းမှာအဲ့ဒီဘုရင်ဟာမဟာအလက်ဇန္ဒရာဖြစ်လာတယ်ဆိုတာကိုတွေ့ရပါတယ်။ကျိုးသွားတဲ့ဂျိုကြီးဆိုတာကမဟာအလက်ဇန္ဒရာဟာအသက်32နှစ်အရွယ်ကောင်းနေတဲ့အချိန်မှာအချိန်မတန်ခင်ဂရိအင်ပါယာရဲ့အမြင့်ဆုံးအချိန်မှာပဲသူတည်ဆုံးခဲ့တာကိုကိုးစားပြုပါတယ်။သူ့ရဲ့နောက်မှာသူ့ရဲ့ဂရိအင်ပါယာမှာသူရဲ့ဗိုလ်ချုပ်ကြီးလေးယောက်အားဖြင့်အားနည်းသွားတဲ့နိုင်ငံလေးခုအဖြစ်ဂျိုလီချောင်းထပ်ပေါက်လာတာကိုကိုးစားပြုပါတယ်။တမိုင်းချောင်းအရာဒီနိုင်ငံလေးခုဟာဂရိနဲ့မက်ဆီဒိုနီးယားကိုကက်ဆန်ဒါကအုပ်ချုပ်တယ်။အာရှမိုင်းနာကိုလန်ဆီယမီချက်ကအုပ်ချုပ်တယ်။အီဂျစ်နဲ့ပါလက်စတိုင်းကိုတိုလမီဆူတာကအုပ်ချုပ်ပါတယ်။ဆလူဆက်နီဂေတာကတော့ဘာဘီလိုနီးယားနဲ့အရှေ့ဘက်အိန္ဒိယတို့ကိုအုပ်ချုပ်ခဲ့ပါတယ်။ဒန်ယေလရဲ့ပရောဖက်ပြုချက်တွေအထဲမှာနေစဉ်ပြုတဲ့ဝတ်ကိုပေဘရမဖြစ်စည်းတတ်တဲ့ယုံရှာပွဲအရာဆိုတဲ့အချက်ဟာတမိုင်းကြောင့်မှာသခင်ယေရှုခရစ်တော်လောကအပြစ်သားကိုကယ်တင်ဖို့ကြွလာတဲ့ပထမအချိန်ကြွလာခြင်းမတိုင်ခင်မှာတစ်ချိန်ဖြစ်ခဲ့ပြီးပါပြီ။အခုလာမယ့်အနာဂတ်ကာလသခင်ယေရှုခရစ်တော်ဒုတိယအချိန်ကြွမလာခင်ထပ်ပြီးမှဖြစ်အောင်မှဖြစ်တယ်ဆိုတော့ဒန်ယေလရဲ့ပရောဖက်ပြုချက်အထဲမှာနေ့စဉ်ပြုတဲ့ဝတ်ကိုပေဘရမဖြစ်စည်းတတ်တဲ့ယုံရှာပွဲအရာဆိုတဲ့အချက်ဟာထပ်ဆင့်အတိတ်ပဲရှိနေတယ်ဆိုတော့ကိုကျွန်တော်တို့သိနာလဲရပါတယ်အခုဒန်ယေလကျမ်းအထဲမှာဖော်ပြထားတဲ့နေ့စဉ်ပြုတဲ့ဝတ်ကိုပေဘရမဖြစ်စည်းတတ်တဲ့ယုံရှာပွဲအရာဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့မဿဲအခန်းကြီး24အငယ်15နဲ့မာကုအခန်းကြီး23အငယ်14တို့ကိုကြည့်မယ်ဆိုရင်ဒန်ယေလရဲ့ယူပါယုံတွေကိုသခင်ယေရှုခရစ်တော်ကသူပြန်မကြွလာခင်အချိန်မှာဖြစ်ပျက်မဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ရည်ညွှန်းခဲ့တယ်ဆိုတာကိုတွေ့ရပါတယ်။ပထမအဆင့်ပြည့်စုံခဲ့တဲ့အချက်နဲ့ပတ်သက်ပြီးတော့တမိုင်းချောင်းကိုပြန်မှမကြည့်မယ်ဆိုရင်ဒန်ယေလအခန်းကြီး၈အငယ်၉မှာဂျိုလေးချောင်းအထက်ကဂျိုတက်တချောင်းပေါက်ပြန်တယ်လို့ဆိုထားတယ်။ Greek Empire မှာအမွေးချမ်းတဲ့စိတ်ထီးကြီးရဲ့ကျိုးသွားတဲ့ဂျိုကြီးဟာမဟာအလက်ဇန္ဒရာဖြစ်တယ်။နောက်ထွက်လာတဲ့ဂျိုလေးချောင်းကနိုင်ငံလေးခုဖြစ်တဲ့ဂရိနဲ့မက်ဆီဒိုနီးယားမှာကက်ဆန်ဒါ၊အာရှမိုင်းနာမှာလိုင်ဆမစ်ချာ၊အီဂျစ်နဲ့ပါလက်စတိုင်းမှာတိုလမီဆိုတာနဲ့ဘာဘီလိုနီးယားနဲ့အရှေ့ဘက်အိန္ဒိယမှာဆလုဆက်နီဂီတာတို့ဖြစ်ပါတယ်။အဲ့ဒီနောက်မှာအသစ်ပေါက်လာတဲ့ဂျိုတက်တချောင်းဟာမြောက်ဘီယင်လိုလဲခေါ်တဲ့ဆလုဆက်အင်ပါယာရဲ့ Antioch Church the Fort Alphapim ဖြစ်တယ်ဒီအစ်စ်ပေါက်လာတဲ့ဂျိုတက်နဲ့ဒန်ယေလအခန်းကြီး9အငယ်10မှာဖော်ပြတဲ့စတုဒ္ဒအင်ပါယာဖြစ်တဲ့ယောမအင်ပါယာအတွင်းဂျိုစေချောင်းအလယ်ကထွက်လာတဲ့ဂျိုငယ်တို့ဟာမတူကွဲပြားနေတာဖြစ်ပေမဲ့သူတို့မှာတူညီတဲ့အချက်တစ်ခုရှိပါတယ်။အဲ့ဒါကတော့ဘုရားသခင်ရဲ့လူတွေကိုညှဉ်းပန်းနှိပ်စက်ကြခြင်းပဲဖြစ်တယ်။တမိုင်းကြောင့်မှနေစဉ်ပြုတဲ့ဝတ်ကိုပေဘရမဖြစ်စည်းတတ်တဲ့ယုံရှာပွဲအရာဆိုတဲ့အချက်နဲ့ပတ်သက်ပြီးမှကြည့်မယ်ဆိုရင်နာမည်ဆိုးနဲ့ကြော်ကြားခဲ့တဲ့Entire chat the food after being အုတ်ချုပ်တဲ့အချိန်မှာဖြစ်ခဲ့ပါတယ်။သူအုတ်ချုပ်တဲ့အချိန်မှာယုဒဂျူးလူမျိုးတွေရဲ့စစ်မှန်တဲ့ဘုရားသခင်ကိုဝတ်ပြုကိုးကွယ်ခြင်းနေရာမှာဂရိနဲ့ဘုရားတွေကိုရပ်ပူဇော်ခြင်းအားဖြင့်ဘုရားသခင်ရဲ့ဗိမာန်တော်ကိုရှုတ်ချခဲ့ပါတယ်။ဒီအဖြစ်အပျက်ဟာ BC 181ကနေပြီးတော့165အကြာမှာဖြစ်ပေါ်ခဲ့ပြီးတော့တမိုင်းမှာပြည့်စုံမှုဖြစ်ခဲ့ပါတယ်။အနာဂတ်မှာယောမအင်ပါယာရဲ့ဂျူးစေချောင်းတက်ကထွက်လာမဲ့ဂျိုးငင်အားဖြင့်လေနေ့စဉ်ပြုတဲ့ဝတ်ကိုပေးရဘုရားဖြစ်စည်းတတ်တဲ့ယွန်ရှာပွဲအရာနဲ့
အချက်အလက်ပြည့်စုံလာဖို့လည်းရှိနေပါသေးတယ်။လက်ရှိအချိန်ယေရုရှလင်ပိမှန်တော်မတည်ဆောက်ရသေးပါဘူး။တည်ဆောက်ပြီးရင်တော့အဲ့ဒီအချက်ဟာလည်းပဲပြည့်စုံလာမှာဖြစ်တယ်။အနာဂတ်မှာဂျုံငယ်ဆိုတဲ့အန်တီခရစ်အားဖြင့်ဒီအချက်ဟာပြည့်စုံလာမှာဖြစ်တယ်။ဒန်ယေလအခန်းကြီး၈အငယ်၁၁မှာဆိုထားတဲ့အတိုင်းပဲကောင်းကင်ဘုရင်သခင်တိုင်အောင်ထောင်လွှားခြင်းကိုပြုလိုက်မှာဖြစ်တယ်။အန်တီခရစ်အားသူကိုယ်သူကောင်းကင်ဘုရင်ဖျားသခင်လိုသူကိုယ်သူချီးမြှောက်လိုက်မှာဖြစ်တယ်။ဒန်ယေလအခန်းကြီး၈အငယ်၂၅မှာဆိုထားတဲ့အတိုင်းလည်းပဲသခင်တို့ရဲ့သခင်ကိုဆန့်ကျင်ဘက်ပြုမယ်ဆိုတဲ့အတိုင်းသခင်ယေရှုခရစ်တော်ကိုဆန့်ကျင်ဘက်ပြုလိုက်မှာဖြစ်တယ်။ဒီအဖြစ်အပျက်တွေကိုသိဖို့ဒန်ယေလအခန်းကြီး၈အငယ်၁၅ကနေ၁၉မှာဒန်ယေလကဘုရားသခင်စီကိုဆုတောင်းရှာဖွေတဲ့အခါမှာဘုရားသခင်ကကောင်းကင်တမန်ဂါဘီလအားဖြင့်အမှုကုန်ရတဲ့ကာလမှာဖြစ်မဲ့အကြောင်းသိစေခဲ့ပါတယ်။ဒါလာတော့မယ့်အနာဂတ်ပေးတန်ကြီးကာလအဆုံးမှာဖြစ်လာမယ့်အရာတွေဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ရှင်ဘောလုကလည်းဘဲတက်တာလုံးနဲ့ဩရစာဒုတိယဆောင်အခန်းကြီးနဲ့အငယ်၄ကနေ၁၂မှာဆိုရင်ဒုစရိုက်လူဆိုတဲ့ပစ္စည်းချင်းရဲ့သားပေါ်လာမယ့်အကြောင်းကိုသူဖော်ပြခဲ့ပါတယ်။ကျွန်တော်ယုံကြည်သူတွေဒန်ယေလရဲ့ prophet ပြုချက်တွေဟာတမိုင်းကျောင်းမှာပြည့်စုံခဲ့မှုတွေနဲ့လာမယ့်အနာဂတ်မှာလည်းပဲပြည့်စုံလာအောင်မဲ့အရာတွေနဲ့ပတ်သက်ပြီးတော့မှပျက်စီးခြင်းကိုရောက်တဲ့သူတွေမှာမတရားတဲ့လှည့်ဖျားခြင်းအမျိုးမျိုးနဲ့လာမင်းဆိုတာကိုတတိပြုရမှာဖြစ်တယ်။လှည့်ဖျားမှုအထဲကိုမရောက်သွားဖို့တမာတရားနဲ့မှုလျော်တဲ့စိတ်ကိုအခုလိုအချိန်မှာအလေးအနက်ခံယူထားဖို့တိုက်တွန်းချင်ပါတယ်။ကြာနာစင်ချင်ကဲ့သို့အလုံးပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆောအပ်ပါသည်